ရှင်ရဘလာဆောင်းတောင်းနေပြီကျွန်တော်ကဘလို့ဖြစ်ပြီးဘလာဆောင်းနဲ့တူသွားတာရှင်ရဆောင်းနေတာတွေပေါ့ဘသူကပဲပါလာရင်ရှင်ရလက်ခံနေဆိုရှင်ဆောင်းနေတာလည်းဆောင်းနေတာလည်းမှာစကဝါအကြောင်းတွေပဲပြည်နေတယ်ဘာသာရေးဆောင်းမင်းတို့အားလုံးတွေငါစီမံခန့်တစ်ခုဆွဲထားရင်းနှီးမြှုပ်နှံမှုအ ਨੇ ဆုံးနေကိုချင်းပန်းချင်းတိတ်မကုန်ပဲနဲ့ကြီးစားတယောက်အလွယ်ကူရနိုင်တဲ့စီမံကိန်းမျိုးစီမံကိန်းရဲ့နာမည်ကတန်ဖိုးနေချစ်စီမံကိန်းသမားအုပ်ဆုံးလောက်ရမယ့်အချက်တစ်ချက်ကမရှက်မကြောက်မျက်နှာပြောင်တိုက်ပြီးရည်စားစကားလိုက်ပြောတာကိုလေးဒီလောက်ချစ်တယ်ပေါ်တော့ပြီနမလေးကဘယ်လိုခေါ်လဲမသိဘူးငါလားဟာနမလေးအဆမ်းမင်းတို့ကျမနမလေးပြီးချင်းပတ်စံ9000ပေးရမယ်လို့ပြောတာတော်လားဆိုတော့တောက်ကြသမီးတောက်ကြသမီးဆိုတော့အောက်ရှက်ရှက်ပါဘာလဲအောင်ညာမှာကြီးတာလားလို့မေးတာပါ try ရအောင်ရှာလေစိတ်ထဲမှာဒီလိုဘလို့ဖြစ်လဲဘာဖြစ်လို့ try ရအောင်လို့ဟဲ့နေပြောတာငါဘယ်ဘွားရောက်သွားပြီလဲဟမ်ကျဲဘွားတော့ရောက်သွားမှာပေါ့ဟုတ်တယ်ဟာဘာဖြစ်ဘာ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 ရှင်းကိုတေချာမှာထားလိုက်နောက်တစ်ခါဒီလိုမျိုးလုံးဝထပ်မွှေ့ပါစေနဲ့နေနေညာညာတွေ့တွေ့ชีเน่เสียบ่ตุเลยชื่อจําบ่ติเมียอนาคตตัวก่อมาเลยอ่ะว่ะบ่าชู้เลยว่ะหาบ่จักเนาะชู้สกาเลยอ่ะทุ่มเปียวไปชินเน่มาติ้งถ่าไล่ตาโหนี่อดีตชีพเปียวชื่อจะรู้อาลัวเตโบตุผิดละกันจ้ะဒီဘုတ်တွေဖြစ်လာကြတော့။ရတဲ့လောက်ကိုရှင်းတယ်ဘုတ်တွေ။ဘုဖြစ်လာကြတယ်။တည်သွားမဲ့သူပါခန္ဓာသက်ကျွလဲနာကတော်ရစင်မခွဲ